ဒီကောင်လေးနဲ့ဒီယောက်ျားတစ်ယောက်နဲ့သူတို့နှစ်ယောက်ဒီ officially တွဲနေကြပါတယ်လို့တိထားရင်အဲ့ကောင်လေးကလာစတယ်ဆိုရင်တော့မှအမျိုးသမီးဖြစ်တဲ့ကိုကလက်မခံနဲ့ဥပမာအမျိုးသားဖြစ်တဲ့လူကဒီအမျိုးသမီးရှိမှပိုင်ရှင်ရှိတယ်ရီးစားချစ်တူရီးစားရှိတယ်လို့တိထားရင်အဲ့အမျိုးသမီးနာမကတ်နဲ့တော့မဟုတ်တခါလေးကြရင်ဟို မကောင်းတဲ့လူတွေကအဲ့လိုဟိုလက်ခုပ်ဆိုတာနှစ်ဖက်တီးမှမြည်တာပါဒါပေမဲ့လေတခါလေးကြရင်အဲ့လိုချန်ခုံဖို့အသင့်ရှိနေတဲ့ဒူနဲ့စနိုက်ကြော်ဖို့အသင့်ရှိနေတဲ့မိန်းမနဲ့အဲ့လိုတွေ့သွားတဲ့အချိန်မျိုးကြတော့ဟိုဘွန်းပေါ့အဲနော်ခဏပြောသလိုပေါ့ချန်ခုံသွားတဲ့နွားကတော့နွားမနဲ့ပဲရမှာအဲ့လိုပုံစံမျိုး အဓိကကျတော့ဘယ်လိုပြောမလဲဟို ဘဝကြီးရဟိုတလောလုံးကတော့အဲ့လိုမျိုးပေါ့ဟိုတငယ်ချင်းတွေလည်းပြောတယ်ပေါ့နော်ဟိုသူများတွေအခုဝါကျွတ်ပြီးပေါ့မင်္ဂလာတွေဆောင်ကြပြီနော်လေးအလဲကောဘယ်တော့လဲဆိုတော့အလဲတော့မရောက်သေးဘူးပေါ့နော်ဘာလို့လဲဆိုတော့သူများတွေကတော့အဲ့လိုအခုချိန်မှာကိုယ်ပ္ပဆံကိုရှာစားရှာစားစရာမလိုပဲတငယ်ချင်းတွေကတော့အဲ့လိုသူတို့ရဲ့အမျိုးသားသူတို့ရဲ့ခင်ပွန်းယောက်ျားတွေကရှာကြွေးတယ်တာသမီမိသားစုတွေနဲ့
ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့ဒီမှာကျွန်တော်တို့ကတော့ဒီမှာဟိုဘယ်လိုပြောမလဲဟိုဘယ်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 သူဘယ်သူအမီးပြေးပြီးတော့လိုက်ဆွဲရမလို့လို့ဖြစ်နေသေးလားဘဝကြီးရလေဟိုမမဆောင်ပြောတယ်လို့ပဲရေးစားရှိလားလို့မေးရင်ရေးစားရှိတယ်လို့မရှိတယ်လို့ ยีซ่าโอ้ฉิดเตลาโลเมยินฉิดเตดโลโลไม่ฉิดดอดโลล้วนเตลาโลเมยินล้วนดโลโลไม่ล้วนดโลโลบัวยะโหบลูပြောมเลยวีคว้ยไม่ยาบาล่ะบ่มะเอลไซซีผิดเนี่ยอะยันนี่เอลไซซีผิดเนี่ยสรุปบัวยะอ่ํามาดิจ่องเปี่ยวเนี่ยสรุปตะเตมะอะโลเมงลาส่งพี่รอวาจุบพี่รอเปียวชวนนี่ได้มีตาสุฤอยากจะลุษาไถซ้านี่พี่รออะโลณีย่าได้อะမျိုးตะมี้ฤอะถั่วละกงอยู่บาเลยโหลだแม้อะกุเฉิงมากูก็รอ ဟိုဘာလို့အမီပြေးဆွဲရအောင်လဲမသိဘူးအဲ့လိုဖြစ်နေကြာကြာခံစားလို့ပါနေရလို့ပြောလို့ရတယ်ဘောအေးပေါ့ကို့အချိန်မကြတည်းရလဲဖြစ်ရင်ဖြစ်မှာပေါ့ဒါမှမဟုတ်လဲဟိုကို့ကိုယူမဲ့ယောက်ျားပဲဒီဘွားမှာမရှိတော့လားမပြောတတ်ဘူးမမွေးသေးတာလဲဖြစ်ကောင်းဖြစ်နိုင်တယ်လေနော်မမွေးသေးတာလဲဖြစ်ကောင်းဖြစ်နိုင်တယ်ထင်တာမဟုတ်တာလဲဖြစ်နိုင်အဒီနေ့ကမဟုတ်တာလဲဖြစ်နိုင်တယ်ဘာ
so Korean the board the bawa ya phya thakin ya raw ko a chain tan nae chain ma ko ye nan yo pain shin tiao do ba lo myo ba lo byaw ma le si sin pay tha mae lo raw tin na bae tin na bo no a lo raw mho ba a lo myo lu ri ye sait a tin ma ja raw ho no mye na interview de ma phie bu ba de korea ja raw le Ludia net the outways of Wajar of Bawama, a Yanke Keregua, Ganjang Bay, Sozo. The Churia Ludunet U, O Twisona, Ganjang so be your jarry. Dabby met the Churro Twison Chenia, Woodrey Jones Ramadijau. Babby be your Ganjang Bay, Sonso, Woodrey Jang Bay, Sonso, Sonare, a Kaitanli Maro, Gobegani, a Gonzo, this are sheepy, nine. This is sheepy day, Bono, Pioga, a gonzo mitari pide, a gonzo chippy, nine loud chippy day. Dabby met Eragoma Malone Lau Lu. Gune, Baluma, Nilo Miaro Lu, O Baluma, a simapiro, relationship, the kuka Lanque, Piro, a son that dore etema, Nanda Miare, Duga Gube Pitine. Nanda the dinele, O Machichin, Sore Changero, a gonzo gune, she de etema, chippy day, the Churia Piotare, Noah, Isa Tai, a gongli tie, Broma, Matilayao, Bono, Dune Tailuja, Mana Matilayao, O social media bomale, Pony Matemu, Babidena Pite, Amanigaroli. Luri Teniraga, alo online media, alo social media, boma, chip yama, a chim hobuga, dila, the gay goye a bean reality life tema, the gay chinipua, a yejia, chituniaga. Ubama, online, the social media, boma gua, a yanni chip ya, a yanni rubia, bido, now quema, paupian nidam you. Now quema gogo, a pure shrimp mu, a bido mitadia, chichim mitari, mayani busu, a lagabe. So go. Noro ye sei ka jaw noro scorpio ai chain jaw alu lu shi ma chip pya ara the tha lai par lo no so le ho a pyu tiao phit de atwat ai naw ma pyu ma chin ya raw yi sa raw dilo be tan dia le bi tiao bi tiao do shi nei au ma be da ko ye right person ma twi te tui bo no so ai chain jaw korea cha raw blu le so raw chit de de ge a pyin loka ma ko ye di society the ma ko ne de ge partner ဖြစ်တယ်ကိုယ့်ရဲ့ boy
boyfriend တယောက် ဖြစ် သွား ပြီ ဆို တဲ့ ချိန် တိုင်း ကိုယ့် ရဲ့ ဒီ တငယ် ချင်း တွေ ကိုယ့် ရဲ့ မိတ်ဆွေ အပေါင်း အသင်း ဒါ တွေ အကုန် လုံး ရှေ့ မှာ ကိုက public မှာ ချပြ တယ် ချပြ ပြီး တော့ တွဲ ခဲ့ တမျှ ရေးစ အကုန် လုံး officially တွဲ တာ ပဲ ဒီ online social media ပေါ် မှာ ပုံ မတင် တာ တို့ အရန် ကြီး ဒရိုး ပြ တာ မျိုး မလုပ် တာ ပဲ ရှိ တယ် ကွာ အားလုံး သိ တဲ့ အတိုင်း ပဲ ဒီ media ပေါ် တို့ social media ပေါ် တို့ ဆို တာ အရန် တင် နိုင် လဲ ကောင်း တာ မဟုတ် ဘူး တခါလေကြာရင်ကိုလူကမကောင်းလို့ချန်ခုံကျင်တဲ့လူနဲ့ဟိုဘက်ကစနိုက်ကြော်ကျင်တဲ့မိန်းမနဲ့တွေ့သွားတဲ့အချိန်မျိုးမှာကိုလူကအလဟတနေပါသွားနိုင်တယ်လေဆိုတဲ့အချိန်ကြတော့ကိုရီကတူတူတိတ်တိတ်လေးနဲ့နေတယ်ဆိုပေမဲ့လည်းဒီဟိုအရန်ကြီးပေါ်လိုင်းပေါ်မှာအဲ့လိုကြွယ်ပြတာမျိုးမလုပ်ဘူးဒါပေမဲ့တွဲခဲ့တဲ့မြကြီးစားတိုင်းကိုလည်း ပပလိနဲ့ချပြီးတော့တွဲတာပဲကိုယ့်ရဲ့ဒီဆိုဆိုက်တီမှာကိုယ့်ရဲ့အလုပ်ကိုယ့်ရဲ့မိသားစုကိုယ့်ရဲ့တငယ်ချင်းအပေါင်းအသင်းမိတ်ဆွေတွေကြားထဲမှာပေါ်တင်တွဲတယ်ဒါဒီကျမရဲ့ကောင်းလေဒါဒီကျမ boyfriend ဒီလိုပဲ officially ချတွဲတယ်တွဲပြီးတော့မှဒီဆိုရှယ်မီဒီယာပေါ်မှာတင်ချင်းမတင်ချင်းထက်ကိုကိုယ့်ယင်တဲ့ကနေကိုယ့်ရဲ့ boyfriend ပေါ်ကိုယ့်ရဲ့ကောင်းလေးပေါ်မှာချစ်မယ်သစ္စာရှိမယ်ဘယ်လိုပြောမလဲကိုယ့်ဘက်ကနေဟိုဖြည့်ဆည်းပေးနိုင်တယ်လို့ဖြည့်ဆည်းပေးမယ်ချစ်ပေးမယ်ဆိုရင်တော့အတွက်ကကြော reality life ကပို့ပြီးအရေးကြီးရလို့ထင်တယ်အဲ့လိုမျိုးပေါ့နော်ဟုတ်ဟုတ်ဟုတ်ကဲ့ဒါကဘူးနော်ဘာဘာတော်များဖြစ်လာတယ်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့အဲ့ဖောက်ပြန်တဲ့လူများဆိုရှင်တစ်ဖက်မှာအိမ်အောင်ရှိနေလေရပါတယ် Yes, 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 how dare you? ဒီအမျိုးတွေမတိုင်ခင်မှာရေးသားဖွားနိုင်တယ်တက်ဆဲတာအကောင်းဆုံးလို့ကိုကောင်းဒါဘော့ဒါဘော့အခုခေတ်ကပြောမယ်ဆိုအဲ့လိုစီးမရှိတာလဲပါတယ်ပေါ့နော်တစ္ဆာတရားမရှိတော့တာလဲပါတယ်တစ္ဆာတရားလို့ပြောလိုက်ရင်တို့ကအရန်ကြီးစကကြီးစကကြယ်တွေပြောတယ်ဒီမိမကလို့ထင်ကောင်းထင်လိမ့်မယ်ဒါပေမဲ့လဲတခါလေးကြာရင်လေအပိုင်းရှင်ရှိတဲ့လူတယောက်ကိုတော့သွားပြီးတော့လေဟိုမဆတာအကောင်
တွဲ နေ ကြ ပါ တယ် လို့ တိ ထား ရင် အဲ့ ကောင် လေး က လာ စ တယ် ဆို ရင် တော့ မ အမျိုး သမီး ဖြစ် တဲ့ ကို က လက် မ ခံ နဲ့ ဥပမာ အမျိုး သား ဖြစ် တဲ့ လူ က ဒီ အမျိုး သမီး ရှိ မှ ပိုင် ရှင် ရှိ တယ် ရီး စား ချစ် တူ ရီး စား ရှိ တယ် လို့ တိ ထား ရင် အဲ့ အမျိုး သမီး နာ မ ကတ် နဲ့ တော့ မဟုတ် တစ် ခါ လေး ကြ ရင် ဟို မကောင်း တဲ့ လူ တွေ က အဲ့လို ဟို လက်ခုပ် ဆို တာ နှစ် ဖက် တီး မှ မြည် တာ ပါ ဒါပေမဲ့ လည်း တစ် ခါ လေး ကြ ရင် အဲ့လို ချမ်း ခုံ ဖို့ အသင့် ရှိ နေ တဲ့ သူ နဲ့ စနိုက် ကြော် ဖို့ အသင့် ရှိ နေ တဲ့ မိန်း မ နဲ့ အဲ့လို တွေ့ သွား တဲ့ အချိန် မျိုး ကြ တော့ ဟို boom ပေါ့ အဲ့နောက်ခဏ ပြောသလို ပေါ့ ချန်ခုံ သွား တဲ့ နွား က တော့ နွား မ နဲ့ ပဲ ရ မှာ အဲ့လို ပုံစံ မျိုး အဲ့ စကပုံ တွေ က လည်း အဲ့လို တွေ ကြောင် ဖြစ် လာ အဲ့လို လူ တွေ ရှိ လို့ ကွာ သိလား တချို့ တွေ ဆို အိမ် အောင် ရှိ တယ် သားသမီး လည်း ရှိ တယ် ခင်မွန်း ယောက်ျား ဟို လဲ ရှိ ရဲ့ သား နဲ့ ကို ဟို အပြင် လောက မှာ အဲ့လို မျိုး ဟို ဟို တခြား ပေါ့ နော် မသိ ရင် အဲ့လို အပြို လို ဘာ လို ပုံစံ မျိုး နဲ့ အဲ့လို မျိုး လိုက် ပြီး တော့ ဟို ရှုပ် နေ တဲ့ လူ တွေ လည်း တပုံ ကြီး ရှိ တယ် လို့ အပြင်မှာ ကို့မှာ ဇနီးမယား အိမ်ထောင် ဟို ကျင်တူတက်ထား ရှိ ရဲ့ သား နဲ့ အပြင်မှာ လူပြို လူမျိုး ခြေရှုပ် ပြီးတော့ ဇာလိုက် ရှုပ် နေတဲ့ လူတွေ အများကြီး ရှိ တယ် အဲ့လို လူတွေ ကြောင့် လို့ ဒီလို ချန်ခုံ တယ် လို့ စနိုက် ကြော် တယ် လို့ ဒါမျိုး ကိစ္စ တွေ က ဖြစ် လာ တာ ဆို တော့ နော် ခဏ ပြော သလို ပဲ social media ပေါ် မှာ မတင် ရ တဲ့ ကိစ္စ ချင်း ကလေ အဲ့ ဒါ ပဲ ဆို တော့ ဘာလို့ အဲ့လို မျိုး ကို့ ရဲ့ ချစ်တူ ရီး စား ကို ဒီ ကို့ ရဲ့ social media ပေါ် မှာ တင် ပြီး တော့ မထုတ် ပြ တာ လဲ ဘာ ညာ ဆို တော့ မထုတ် ပြ ဘူး လို့ in a relationship เนี่ย la ma mho married ဖြစ် သွား တဲ့ အချိန်တိုင်း married ဆိုပြီးတော့ bwa ဆိုပြီး surprise time မှာဟုတ်တယ်